ไลฟ์สไตล์ကကြည့်နေတဲ့ပိဋကကြီးတွေကိုအဆင့်မြင့်လက္ခဏာဘေးရင်တုဒ္ဒလာတဲ့လာတဲ့ဒီနေရာနေပြောဟောပြီးမှဖြစ်ပါတယ်အဲ့လောကသောတနင်္လာလွန်ပြင်ထိုးကြည့်မယ်ခြိုက်ကြံနေသူကငွေကြေးဆိုင်ရတယ်တော်တော်ခက်ခဲတယ်အတက်လမ်းကြောင်းလေးတူတာနဲ့ပေမသွားပြောလို့မရဘူး